ဒီတစ်ခါပြောပြသွားမယ့်အကြောင်းအရာကတော့ဘယ်ကိုဘယ်ကာကွယ်ဆေးကအစွမ်းထက်ဆုံးလဲဆိုတာပါဒီစီဇန်လေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ ကုသဆေးမဖော်ထုတ်နိုင်သေးခင်စကြာကာကွယ်ဆေးတွေဟာလူသားမောင်းများစွာရဲ့အသက်တွေကိုကယ်တင်ပေးနိုင်မဲ့အဓိကအချက်လဲဖြစ်လာပါတယ်။လက်ရှိမှာဖိုက်ဇာဘီယွန်တက်နဲ့မော်ဒနာတို့ရဲ့ကာကွယ်ဆေးသစ်တွေဟာစမ်းသပ်မှုအဆင့်ဆင့်မှာရလဒ်ကောင်းတွေထွက်ခဲ့သလိုဗီးရပ်ဆိုးကျိုးလည်းနည်းခဲ့တာမို့ လက်တလုံးမှာအသုံးပြုလို့ရနေပြီဖြစ်တဲ့ဆေးတွေရောဈေးွက်ထဲကိုဝင်ဖို့တာဆူနေတဲ့ဆေးတွေမှာပါယောဂါကာကွယ်နိုင်စမ်းနဲ့စိတ်ချရမှုအပိုင်းမှာကွာခြားချက်နည်းနည်းစီရှိနေပါတယ်။ဈေးတိုင်းဟာစမ်းသပ်မှုအဆင့်ဆင့်မှာရလဒ်ကောင်းတွေထွက်ခဲ့ကြတာမှန်ပေမဲ့စမ်းဆောင်ရည်ပိုင်းမှာကွာခြားချက်နည်းနည်းစီရှိနေကြတာပါ။ဘယ်ဆေးတွေကဘလို့စမ်းပြီးဘယ်ဆေးတွေကစိတ်ချရဆုံးလဲဆိ
yoga kawe nai zwan amyin song phit tamat khan da ya bare fda ga ro turu a ne ne modana go a ye paw khwin pyu che ma hoh phe taya win khwin pyu che pe bo sin sa ni bi lu so tha bare da pyin modana ye se wa ha tacha se ri lu myu pyin than ne a gan myu ma thain thain bo le ma lo at da mo a kaung song kawe se phit yu sa khan ge ya bare ဒါပေမဲ့လည်းထိတ်တန့်သတင်းဌာနတစ်ခုဖြစ်တဲ့ New York Times ကတော့မော်ဒနာရဲ့စီးပွားဟာစမ်းသပ်မှုပြုလုပ်နေတော့လူ73ယောက်သေဆုံးခဲ့တယ်လို့ရေးသားခဲ့ပါတယ်။ Pfizer BioNTech 94ရာခိုင်နှုန်းမော်ဒနာဟာ American ပြည်ထောင်စုမှာပေါ်ထွက်လာတဲ့ဒုတိယမြောက် COVID-19 ကာကွယ်ဆေးဖြစ်ပြီးတော့ Pfizer BioNTech ကတော့အရင်ဆုံးထွက်လာတဲ့ဆေးဖြစ်ပါတယ်။ဗြိတိန်မှာစတင်ထိုးနှံနေပြီဖြစ်တဲ့ဆေးတစ်မျိုးဖြစ်ပြီးဘေးရွက်ဆိုးကျိုးနည်းနည်းရှိတယ်လို့ဆေးကိုထိန်းသိမ်းမှုအတွက်အနှုတ်90ဒီဂရီဆက်စီရဲ့အေးချိန်မှာထိမ့်သိမ့်မှုလိုအပ်တာကအခက်အခဲတစ်ခုဖြစ်ပါတယ်။ Sputnik Vaccine 92ရာခိုင်နှုန်းရုရှားနိုင်ငံထုတ် Sputnik Vaccine ကတော့တာမန်ရေခဲတက်တာမှာတောင်ထိမ့်သိမ့်ထားလို့ရတဲ့အားသာချက်ရှိသလိုမြန်မာနိုင်ငံကိုရောက်လာဖို့ဖြစ်နိုင်ခြေအများဆုံးဆေးတွေတဲကတစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဘေးရွက်ဆိုးကျိုးပြဿနာကြောင့်အခုချိန်ထိမဖြန့်ချိနိုင်သေးတဲ့ဆေးဝါးလည်းဖြစ်ပါတယ်။ Sinovac 90ရာခိုင်နှုန်းတရုတ်နိုင်ငံအခြေစိုက် Sinovac Biotech Company ရဲ့ကာကွယ်ဆေးကတော့ကိုကန်းစနစ်ကိုအလင်းမြန်ဆုံးတုံ့ပြန်နိုင်တဲ့ဆေးဝါးအဖြစ်ထင်ရှားပါတယ်။ဒီဆေးဟာအရှေ့တောင်အာရှတိုင်းပြည်တွေမှာဝယ်လိုအားကောင်းနေပြီးအင်ဒိုနီးရှား၊ဖိလစ်ပိုင်နဲ့ကမ်ဘောဒီးယားတို့ကမှားယူထားပြီးဖြစ်ပါတယ်။ AstraZeneca Oxford 62ရာခိုင်နှုန်းကနေ90ရာခိုင်နှုန်း။ Veterinary ဆီရင်သိပ္ပံပညာရှင်တွေပေါင်းစည်းထားတဲ့AstraZeneca အဆိုးရဲ့ဆေးဝါးကတော့ဈေးနှုန်းချိုသာပြီးလူတိုင်းလက်လန်းမီတဲ့ဆေးဝါးမျိုးဖြစ်လာဖို့ရည်ရွယ်ထုတ်လုပ်ထားတာဖြစ်ပါတယ်။ Converse နဲ့လက်တွဲထားတာမို့မြန်မာနိုင်ငံကိုရောက်လာဖို့ရှိနေတဲ့ဆေးလည်းဖြစ်ပါတယ်။စက်သမှုရလက်တွေဟာမကြာခဏမတည်ငြိမ်ဖြစ်နေတာမို့ကြန့်ကြာနေတဲ့ဆေးဝါးတစ်မျိုးပါ။ကာကွယ်ဆေးတွေအလုံးကတော့ကောင်းကျိုးနဲ့ဆိုးကျိုးတွေရှိနေတာပါ။မြန်မာနိုင်ငံအနေနဲ့ကာကွယ်ဆေးမပိုင်ဆိုင်သေးသလိုဆေးဝါးတွေရောက်လာဖို့အတွက်လည်း2021ခုနှစ်ပထမ3လပတ်အထိအ ਨੇ ဆုံးစောင့်ဆိုင်းရနိုင်တာမို့လက်ရှိကာလတွေမှာတော့နေနေမှာပဲစီးကန်းလိုက်နိုင်နေထိုင်ဖို့တိုက်တွန်းလိုက်ပါရစေ။ဒီဆောင်မကို Hello Siawan Group ကရဲစွန်အောင်ရေးသားပြီးဆေးပညာပိုင်ဆိုင်ရာတိဖြတ်သူကတော့ဒေါက်တာဖြိုးဝေလင်းဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။